နှစ်မိုးရသည်ရန်ကုန်မှာလျှက်စစ်အနေရကြောင့်လူ၂ယောက်တင်ဆုံးခဲ့ပြီးအဲ့ဒီထဲမှာစေတက္ကသိုလ်တက်ရောက်နေတဲ့ကျောင်းသားတအုပ်ပါဝင်ခဲ့တာပါ။အဲ့ဒီအတွက်အများပြည်သူတွေရဲ့နေထိုင်မှုသွားလာတဲ့နေရာတွေမှာလျှက်စစ်အနေရမဖြစ်ပွားစေရင်သက်ဆိုင်ရာတာဝန်ရှိသူတွေကပွင့်လင်းမြတ်တာနဲ့တာဝန်ယူတာဝန်ခံမှုရှိစေရင်သီးသာထင်ရှားနဲ့လှုပ်ရှားမှုမျိုးပြုလုပ်သွားဖို့ရှိတယ်လို့စေကျောင်းသားတွေကပြောပါတယ်။ဩဂုတ်လ14ရက်နေ့ကရန်ကုန်မြို့မြမဂျာနယ်နဲ့ပြည်ရဲ့ရုံးခန်းမှာလက်ရှိဖြစ်ပွားခဲ့တဲ့လျှက်စစ်အနေရကြောင့်အသက်ဆုံးရှုံးမှုတွေအတွက်စေကျောင်းသားတွေကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာပါ။လက်ရှိဖြစ်ပေါ်ခဲ့တဲ့ဥစ္စာနဲ့ပတ်သက်ပြီးတော့ပေါ့ကျွန်တော်တို့အနေနဲ့ဒါပက်ပုဂ္ဂလိကဧရိယာမှာဆိုရင်ဒါစစ်ဆေးပြီပါဒါတေချာလုံးချင်းဆွေးချနာအောင်ကျွန်တော်တို့တာကစားမယ်ဆိုရင်ဒါတေချာချာနဲ့ဆွေးချလုံးလုံးနဲ့ကစားအောင်စစ်ဆေးပြီပါဒါအမြင်မိမိတို့အနေနဲ့လုံခြုံမှုရှိတဲ့ဘဝကိုလုံခြုံတဲ့အပြင်လျှက်စစ်အနေရကြောင့်နောက်ထပ်အသက်ဆုံးရှုံးမှုတွေမရှိလာစေရင်းနဲ့လက်ရှိလျှက်စစ်အနေရကြောင့်တင်ချုံသွားသူတွေအတွက်သက်ဆိုင်ရာတာဝန်ရှိသူတွေရဲ့ထိရောက်တဲ့တာဝန်ယူတာဝန်ခံမှုတွေကိုရရှိခြင်းပါတယ်လို့ပြောပါတယ်။ကျွန်တော်တို့ဆိုတာမျိုးဆိုလို့ရှိရင်ဒီမွေးရံမှာလည်းချောင်းတော်လေးကြောက်နေရတယ်။အဲဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်စိတ်ကလုံခြုံမှုမရှိတော့ဘူး။အဲဒါတော့အဲ့လိုလုံခြုံမှုရှိတဲ့လုံခြုံမှုရှိတဲ့နေထိုင်မှုဘဝလိုချင်တယ်။အဲဒါကြောင့်ကျွန်တော်တို့ပြောရတယ်။နောက်ထပ်ဒီဆုံးတွေမရှိပါစေ။နောက်ပြီးဒီဒီဆုံးသွားတဲ့တွေတဲ့ထိရောက်တဲ့တာဝန်ယူတာဝန်ခံမှုရရှိစေချင်တယ်။ဖျားမတတ်မှုလိုချင်တော့ကျွန်တော်တို့လုပ်ရတယ်။လက်ရှိမှာလျှက်စစ်အနေရနဲ့ပတ်သက်ပြီးလှုပ်ရှားမှုအနေနဲ့စင်ကြောင်းသားတွေကကမ်ပိန်းတစ်ခုကို15ရက်ကြာပြုလုပ်ခဲ့ပါတယ်။ဒီကမ်ပိန်းမှာလက်ရှိဖြစ်ပွားခဲ့တဲ့လျှက်စစ်အနေရဖြစ်ရပ်တွေအတွက်တရားမျှတမှုရရှိရင်ဝန်ကြီးဌာနအနေနဲ့အများပြည်သူကျေနပ်တဲ့အထင်တာဝန်ယူတာဝန်ခံမှုပြုပြင်ပေးရန်နဲ့လျှက်စစ်အနေရကြောင့်အသက်ဆုံးရှုံးမှုတွေထပ်မံမဖြစ်ပွားစေရန်အများပြည်သူသွားလာလှုပ်ရှားမှုနေရာတွေကိုလျှက်စစ်အနေရကင်းရှင်းချောင်းအာမခံမှုအရေးသွေးပြေဝမှုနဲ့လုံခြုံရှိရှိမှုတွေအတွက်ပုံမှန်စစ်ဆေးစီမံဆောင်ရွက်ရန်စတဲ့အချက်၃ချက်ကိုစေကျောင်းသားတွေကတောင်းချုပ်ထားပါတယ်ခင်ဗျာ။